ခိုင်းထားလို့ပါခိုင်းနိုင်ငံနဲ့မနှင်းမိသားစုသင်္ကန်းအမှုပါအားလုံးလည်းကုသိုလ်ထပ်တူရကြပါစေကွယ်လွန်သွားပြီဖြစ်သောဖခင်ကြီးဦးကျော်စိန်နှင့်တကွဘဝအဆက်ဆက်မှာတော်ဆက်သောဆွေမျိုးများလည်းအမြတ်တမ်းပေးဝေပါတယ်ကျေးဇူးရှိခဲ့ဘူးသောသူအားလုံးလည်းအမြတ်တမ်းပေးဝေပါတယ်ကုသိုလ်တွေလည်းထပ်တူရကြပါစေရှင်ယနေ့ယခုချိန်မှစ၍မနေ့နဲ့တကွာအားလုံးလည်းကျမ်းမာချမ်းသာပြီးလူရဆန္ဒတွေပြည့်ပါစေတစ်ကမ္ဘာလုံးလည်းအေးချမ်းသာယာရှိပါစေမြန်မာနိုင်ငံကြီးလည်းအေးချမ်းသာယာရှိပါစေရှင်လူရဆန္ဒတွေပြည့်ကြပါစေမနေ့လည်းဒီနေ့ဒီချိန်မှစ၍စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးကောင်းမှုတစ်ခုပြုလုပ်မှုတိုင်းအားလုံးဒီလည်းပဲနိဗ္ဗာန်ဤအထောက်ပံ့ဖြစ်ပါစေလူရဆန္ဒတွေလည်းပြည့်ပြရစေရှင်ဘေးရန်ကင်းပါစေ